အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ကတော့အတူအထွာတည်ထားစရာအပိုင်းနဲ့လို့ပြောအောင်ပါပေါ့နော်ဒီတစ်ခေါက်လေထိုင်းနိုင်ငံကိုစပြီးတော့အခုမှသွားမဲ့သူတွေအတွက်ကြိုတင်ပြီးတော့ကြည်ထားတဲ့နဲ့တည်ထားတဲ့နဲ့နောက်တစ်ချက်ဖြစ်တဲ့ဒီကိုကစပိန်သုံးဖို့ဆိုင်ကယ်တွေပါစီးလို့ရှိရင်ဘယ်နေရာမှာသွားပြီးတော့လီကို free ထုတ်လို့ရလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာပဲဖြစ်ပါတယ်ထိုင်းနိုင်ငံရဲ့ပန်းချန်နေကစားကွင်းတွေမှာဆိုလို့ရှိရင်အခုကျွန်တော်ဒီမှာပြထားတဲ့ဒီလိုနေရာမျိုးလေးတွေရှိရပေါ့နော်ဒီနေရာလေးတွေကသူကလေလကားထိုးလို့ရသည်ဆိုတဲ့ပုံစံမျိုးပြောထားတာပဲဖြစ်ပါတယ်ဆိုတော့ဒီနေရာလေးတွေမှာကျွန်တော်တို့ကစပိန်နေမော်တော်ဆိုင်ကယ်တွေကိုဒီမှာသွားပြီးတော့လေ free သွားထိုးလို့ရပါတယ်ခက်လာဆိုတော့ဒီတစ်ခေါက်လည်းဘာမှမခက်ပါဘူးဒါပေမဲ့အစဆိုတော့ကျွန်တော်လည်းမလုပ်တတ်ဘူးပေါ့နော်မလုပ်တတ်ဘူးဆိုတော့ဘယ်လိုလုပ်ရလဲမသိဘူးစပိန်ကိုလည်းကျွန်တော်လိုမျိုးအရင်စီးတဲ့ထဲမှာလည်းမပါဘူးပေါ့နော်ဆိုတော့ဒီလိုလေလကားထိုးလို့ရတဲ့ station လေးတွေ့ရအောင်ကျွန်တော်မလုပ်တတ်ဘူးပေါ့နော်ဆိုတော့ကျွန်တော်လိုမျိုးမဖြစ်အောင်လို့ဒီဗီဒီယိုလေးကပြောပြပေးသွားမှာပဲဖြစ်ပါတယ်ဒါကလည်းတကယ်တော့ဘာမှမခက်ဘူးပေါ့နော်ဒီမှာခေါင်းလေးနှစ်ခုရှိရဲခေါင်းအသေးနဲ့ခေါင်းကြီးပေါ့နော်နှစ်ခုလုံးနဲ့ထိုးလို့ရတယ်အဓိကကကျွန်တော်တို့ဒီနေရာလေးပေါ့နော်ဒီနေရာလေးမှာကျွန်တော်တို့အဖွင့်ပိတ်လုပ်ပေးရတယ်ဒီနေရာလေးအဖွင့်ပိတ်မလုပ်ဘူးဆိုလို့ရှိရင်လေမထွက်ဘူးပေါ့နော်ဆိုတော့ကျွန်တော်လိုမျိုးမဖြစ်အောင်လို့ကျွန်တော်အခုပြောပြပေးရပဲဖြစ်ပါတယ်တကယ်လို့များကိုကထိုင်းနိုင်ငံကိုရောက်သွားလို့ရှိရင်ဒီလို station လေးတွေတွေ့ရဆိုလို့ရှိရင်ကိုယ့်ရဲ့စပိန်တွေကိုယ့်ရဲ့ motorcycle တွေကိုလေလကားထိုးလို့ရပါတယ်ကိုကထိုင်းနိုင်ငံမှာအကြာကြီးနေပြမှာလားခဏလေးပဲနေပြမှာလားဆိုရယ်မသိတဲ့ကာလတခုမှာပစ္စည်းတွေအများကြီးမဝယ်ချင်တဲ့သူတွေအတွက်ဒီနီလန်းလေးကဒီဗီဒီယိုလေးကအသုံးဝင်မှာပဲဖြစ်ပါတယ်ဆိုတော့ဒီ process ကခက်လားဆိုတော့အခုမြင်တွေ့ရတဲ့အတိုင်းပဲဘာမှမခက်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်လိုမျိုးပေါ့နော်တယောက်တည်းသွားပြီးတော့နေရတယ်မြန်မာအသိမရှိဘူးအဆအအရာတခုခုဆိုလို့ရှိရင် YouTube ကြည့်ပြီးတော့လုပ်ရတဲ့သူတွေအတွက်နားလည်သွားအောင်လို့ပြောပြပေးချင်တာဖြစ်ပါတယ်ဆိုတော့အားလုံးကျေးဇူးများကြီးတင်ပါတယ်တခုသိချင်တာရှိလို့ရှင်လဲ comment မှာမေးထားလို့ရပါတယ်ကျွန်တော်သိတဲ့လောက်ပြန်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်